ကောင်မနေနော်ငါမပြောချင်လို့ကြည်နေတာကြည်နေရလဲအကောင်မနဲ့ညီတော်တွေဟွန်းဟဲ့နေပါဖြစ်နေဘာဖြစ်ရမလဲအေးဟိုဘလန်းနဲ့ကောင်မနေရန်ဖြစ်လာတာနင်းရလေတက်ချလဲအင်းနေနဲ့လည်းမတက်တလန်းလုံးနဲ့လည်းမတက်ဒူးနဲ့မှမတက်တဲ့မိမပါပဲအေးဟဲ့ငါအကုန်လုံးနဲ့တက်နေတာပါလာစီတီမောမဟုတ်ဘူးဝေးဒီပါရင်စိတ်ရှော့စိတ်ရှော့ဒီစမညငါကြည်ပါလာလောက်တာဩငါလာထုံးစံတိုင်း Wi-Fi လေးလာတုံးတာဗောအေးညရလေညရလေကိုတူကို Wi-Fi လေးပါလေတက်မယ်မရှိဂုံးစင်းမိုးလောက်ပဲချောင်းနေညီတို့လင်မြန်းနေအောင်ကလှုပ်ရှိရလေအေးညယောက်ျားဆိုလဲဂျုံနဲ့ညီဆိုလဲပန်းလာစင်လုပ်ငန်းနဲ့ငါအိမ်မှာထိုင်စားအေးစင်ပြီးတော့တက်မှာဗောအေးညရလေဒီပါအေးထားလိုက်ပါတော့လာလာဒီနားနေဘူးတယ်အဲ့နဲ့အိမ်ထောင်စကားကြည့်ပြီးသားလေကြည့်ပြီးတာပေါ့အေးရာသီဥရပူရတဲ့တဲ့လောင်လိုက်တာမပြောမနေနဲ့အဲ့စကားကြည့်ပြီးတဲ့ကွာအဲ့ဆိုလောင်ရင်လည်းမကြည့်နဲ့လေမကြည့်ပဲလည်းမနေနိုင်ဘူးလေအေးကြည့်ပြီးဆိုရင်လည်းသင်ခန်းစာယူနော်ဒီယောက်ျားကပတ်စံရလည်းရှိလူကြီးရလည်းဖြစ်ပြီးရုံမှာမင်းကလေးနဲ့လှုပ်လှုပ်ရတာနော်ဩငါ့ယောက်ျားယူပါလေအေးသူ့လိုမဲမဲတူတူပိတ်ချောက်ချောက်ကိုငါမလို့မျက်စိမှားပြီးယူတာဟေ့ဟဲ့လူယူဆိုတာသင်ညိုင်းမှာပဲရှိတော့တာခုကီကလေမဲတာပင်တာတွေမလို့ဘူးဒါရှိရင်တချို့မိမတွေကလေအမဲဖြတ်တော့မဲ့ခွေးအုပ်ကြီးလိုပဲပတ်ချလဲဝိုင်းနေရနော်အမလီညီပြောမှပဲငါ့ယောက်ျားသတိထားပြီးကြည်ဦးမှာကြိုက်မှာပါအေးဒီစီထူတာလောက်ကြားလားဖုန်းဒီပါနဲ့ပြောနေတာထောင်းတာထောင်းပါအလုံးတော့ငါရေရှုပဲနော်ရှင်ဒီနေနဲ့ဆိုရေရှုနေတာဟာရှိပြီနော်ရှုလိုက်လည်းတက်ကြကြီးပဲဟောဗျာရာတိဦးကပူတယ်လေကွာအဲ့တော့မနေ့တခါညနေတခါရှုတယ်အကြာကြီးရှုတယ်ဆိုတာလေကြီးတဲ့ရတာလေးစိန်ခံညင်လို့ဘာဖြစ်လို့ဘာဖြစ်ပါညီပါရှင်တော့တည့်ရဲ့တူပြီးပဲသွားမလို့တော့လမ်းထိပ်ခဏသွားအော်လမ်းထိပ်သွားတာမြန်ရှင်ဒီလိုတော့တည့်ရဲ့ဝတ်သွားတာမလို့ပါဘူးရော့စွကြယ်ဝူပြီးထွက်ရော့ဒီမှာမင်းမလိုက်တယ်မို့မောင်ကအရင်တလောက်မနေဦးထင်တာပဲ။ဂျင်းငါမသိအောင်လမ်းမှာတယောက်ကိုမကျွေးခဲ့သေးလားမသိ။အဘေတို့ဘယ်အောင်လာလို့ဒီနာတော့တလား။ဒီချင်းအိနာတော့တတာတိတ်တော့မယူတော့ဖုန်းအားလည်းယူသွားသေးရဲ့ချစ်သေးပါဦးနောက်ကနေလိုက်ဆောင်ကြည့်ဦးမှာပါဟေးမာလီပြောညီမလေးရဲ့ကေပင်းနှစ်သန်းလောက်လွှဲလိုက်ပါအောင်နားကြောင်ညီမလေးပြန်ထည့်ပေးမယ်လေရောဒီချိန်မှာလည်းပေါ့လေဘယ်မှာနေအင်ဂျင်လေးမှာထားလို့ပါကိုကြီးရဲ့ဟောကျွန်တော်ထင်တာဟေးပါကိုကြီးနှစ်သန်းမဟုတ်ဘူးတုံးတောင်းလွှဲလိုက်နေဟုတ်ပြီအခုရုံးပဲလေးပါလေအင်္ဂလာကောင်းနေအမေကလွမ်းလို့တဲ့အေးပါအခုရက်လွမ်းပါလေရုံးပဲတဲ့နေအဲ့ပဲမရရောက်လာတယ်နော်ဟာဟုတ်ကိုကြီးဟုတ်အဲကိုကြီးလာမှညာနေနန်းကြီးတို့တုတ်ကြွေးမယ်ဟာနန်းကြီးတို့ဆိုရင်ကြိုက်ရာကြိုက်တို့တွေအတူတူတုတ်စားကြတာပေါ့ရဲမဟုတ်ဘူးသိချာကြည့်ရှင်မင်းမနော်မင်းကအတတ်မပြီးပဲနဲ့ဘာလို့တာလို့နေတာရှင်ဖောက်ပြန်နေတာကိုကျမချောင်းသားထောင်းနေတာလေဟာဘယ်မှာဖောက်ပြန်ရှင်အဆိုဆော့ဘဲကောင်မနဲ့ဖုံးပြောနေရလဲအညမလီညမဘယ်ညမလဲ
新年用啊，你妈了？大妈母给你别你妈累了。哈，你妈了哇！俺没呀，没啥嘞，俺你妈嘿，俺你妈。可以接啊，不老帮忙那后面那个呢？啊，帮忙后面呢，俺把别人都用过。可以用了，所以拉的，比如先用啊，边路线嘞，因为单单慢慢变慢的，好多委托的都委托老年。比如，像我刚买的那用用用老年嘞，就那地嘞喏。你个瓜，这你明熬一路肯定没事的啊，就地地家吧。俺路处理表呢，老贵呀。俺路嘞是多，也没嘛不瓜，啊，好多大面米，大三三面米。他尼亚的瓜瓜来收钱不？以前的其他种呢不收的瓜。没嘞啊，现在弄啊，俺都帮他没把握过呀。哎，现在弄啊没不，啊不爱来不啊，爱弄出来自家这边了。俺们努力别过呢，瓜，俺来这里捏吧。哎，然后的可以，俺的爱弄自家这边呢，就弄上来，就弄别的哪几下呢，就弄来别么路片呢。门头办的瓜，你讲我也处理吧。你闺蜜嘛来敲吧那边。哈哈，啊，我原来就来哦，没，原来就没到，有不改了呗，种种家的米瓜。可以，现在表上叫咯，可以没嘛？刚收容啊 ，brand new， 这是在新疆卡的雷手，面对人眼手边。哈，啊啦，现在啊瓜，家家帮助啥工业的嘛？我的老百姓的阿公也买茶。现在看表上叫咯，没嘛有人说工业帮啥的路呗？在家帮你啥都讲你呗，是不？啊，我冇得有关，俺的老皮多。啊，就那边买路买买那么多贵呀，没嘛，有啊嘛路路，没有啊好路路呢。到一边谁得晓得？旅游一边路多。哎，讲呢，没路旅游一边路，旅游俺都爱弄在里边吃油。嘿，来。哎，来丽莎，别来了。哦，这老板俺小兵出来了，我哎，那，你有在用心留了？心里吧，哎，我把东西的留表了呗，等下风扇来摘点蘑菇。俺那个表啥事？下面俺表留两表了呢。你把表啥留表啊？俺表表嘞，你有在用我购买的那葫芦芦、提溜溜那用心来打麻将屋嘞，少来你的路俺都听咋的？喏，俺那几条。哦，等下阿老婆阿将去来那边呢，只对家的也不安呢。你阿来真没说垃圾呗？第六个说多大年脾气呀？我不输多得的，喏，古不变罢了，阿妈呀，你那表衰衰呀的，罢了表衰衰了。你阿罗哩，要家说了，隔离那土嘞嘿，来大爷你先家来瞄，喏，古脾气呐，古路子呐，我错莫表呀的。六干的别拉比什么嘞？哎，莫比什么表里那洗脚啊嘞？你记吧，别家呀呢，阿鲁尼亚乌诶，要加索拉巴在的，记吧，大爷的嘞没了，斯肯尼巴嘞个没个哩巴嘞雷毛诶，你阿嘞？你不要都斯肯尼老家蛮呢，这新米的新老尼亚啦，阿们莫嘞莫求格雷天呀，阿木个啥路啊呢？斯米比巴乌诶？哦，打扰了哇嘞，弟妹，阿林尼家，他可怜嘞，公龙比的。All in one, Bami Stray make a yelishi day, no? Eh, Peter. The Bami Stray the candy leader so tall, eh? Then he goes like darling, eh? Hopila. Maybe the load to cool and a baby than the palace in Java. Oh, the Bami Stray make a yah, see you and tie foundation pillow, see you and the lazy am low, make a yipit a dwelling a little quilly. Peter, SPF 50p plus per pound and low.你啷个来搞怪逼的？上个月你在林下路路过哈？皮书刊、纸书刊那段没给大人念哩呢，等你讲拉多哩没？不为拉多钱的算呢，你把米水那看你哩说他来包，还有牛皮味道，你要咱们奶奶就先多哩没？你别别的路说路去，俺来的忽然那皮皮怎么呢？把米水没给哩哩没有？俺要叫表说你变水啊？Yeah.
ီလိုနဲ့မလဲ့ကြီးတယောက်ဘာမိကျင်းရဲ့အစွမ်းနဲ့သူ့ယောက်ျားကိုပြန်လဲစီယုံလိုက်တဲ့အခါမှာတော့သူတို့အိမ်တော်ကြီးဟာပြန်လဲတင့်မြတ်သွားပြီးနောက်ဆုံးမှာတော့တတိယမြောက်ကလေးကြီးဝီဖွာလာပါတော့တယ်ခင်ဗျာခွေးရုံးမရကလေးထိန်နေရတယ်ပြောပါအေးဟုတ်တယ်လာလာလာအာဒီကတော့မြို့ပေါ်ကြီးလုံခွဲလာပြီပေါ့ဟုတ်ပါခွေးကဒီနေ့မှသွားရအောင်လားအာဒီလိုတွေ့ပဲသွားပါကွာအာကလေးသုံးယောက်နဲ့လေအားလုံးတော့ပို့ချင်ရှိပါဘူးကွာဟောကြမဲမဲလဲပဲသွားလို့လဲသူ့ခိုင်းလေဟောသူလေကလေးနဲ့တိုက်နေလုံးချပါလေအာဆန်းနဲ့ခုံတွေ့ပါလားဟောဆန်းနဲ့မှလာပြင်းနေတယ်ဗျာအငယ်ဆုံးကလေးလေးရောအငယ်ဆုံးကလေးလေးလေအဲ့ဒီမှာသိထားတယ်။အမေရှင်ကလှလို့ပလို့ဒါပဲသွားမလို့တော့။အော်သူလေရုံးပရက်ကိုတဲ့ကလေးတွေထိန်းထားပြီးမယ်။ခေါင်းတော့ရှော့ဆိုတော့ချုံမို့။အော်အဲ့လိုလား။ခင်ဗျားတော့အခုကျတအားတွေချက်နေကြတာပေါ့။အော်နေရလဲလင်းလည်းမျက်စောခြာနေသွားလေ။တခါလေခမသိတာလည်းရှိမှာပေါ့ဟာ။ကိုကြီးပြောတော့ကြာကြာပေါင်းလို့စားလို့ကောင်းတာဆိုငါတလောက်ဝင်ရှိရဲ့ဆို။အခုကကောက်ညင်းမောင်းဖြစ်သွားပြီကွာ။ဒီကနေ့မြန်မာကြားရဲ့တုတ်ထောင်လုံနေတယ်နော်။ဆင်းလဲကြမှာဝတ်လည်နေ။ဟာလာပါကွာ။ညီတော်ဘယ်တော့စားရမှာလဲ။လောက်လာလုံမှန်ထားတယ်။အမေ။နင်းလေရှူတော့ငါဝယ်စီးတော့မယ်ပြောတာ။ရှူတော့မှာရွေးလို့ဆိုင်နေရွေးကြရတာကွာ။နောက်ကြောင်စောင့်နေကွာ။နောက်ကြောင်ဘိုးလေးကြီးစီးရတယ်လေ။ဘာလို့လဲစီးတယ်ဘောဘူး။အဲ့ဒါအိမ်မှာမနိုင်တာ။ဒီနိုင်ဒီကြီးလည်းရောစဉ်းစားနာပေါ့။ဒါလေဒီကမော်ရယ်နီမော်ရယ်နီနာလေးနဲ့ရေးချင်တာ။ရှင်တို့เนี่ยဘာတွေပြောနေရဲဆိုတာကျမတို့ကမသိမြတ်မှတ်နေရလား။အာငါတို့ကဟိုကားအကြောင်းပြောနေတာ။ဟုတ်ဟုတ်တယ်ကားအကြောင်းပြောတော့။ဒီကမော်ရယ်မြင့်လေးစီးချင်တယ်ပေါ့။ဟုတ်စီးချင်ပါဘူး။ရှင်ကလည်းမော်ရယ်မြင့်နာလေးကိုလိုက်ပြီးလဲချင်တယ်ပေါ့။လဲချင်ပါဘူးကွာ။စီးလိုက်ပါ။အဲစီးဘူးစီးဘူး။လဲလိုက်ပါ။အေးဘူးဆို။စီးလိုက်ပါ။အဲစီးဘူး။လဲလိုက်ပါ။လဲဘူးဆို။သိဘူးတာပြင်ဟာ။ပြိုးရိုင်းတွေမရှိမဖြစ်ကမြူရဲနဲ့ပြီးပြီးဆုံးတဲ့ဘာမီစရင်စီရန်ဖောင်ဒေးရှင်း